ယဟန္တာစားတော်ဆရာတော်ဟာတကြားပြမနတ်နဲ့ပလလောကသားတွေကိုလူလူကင်းရှင်းချိန်မှာအပူးမြော်ခံခြင်း၎င်းတို့ထံကြွားရောက်ခြင်းရှိဟန်တူပါတယ်။ဆရာတော်ရဲ့အကြောင်းတရားတွေကိုဆရာတော်ရဲ့ထံပါမှာအမဲစည်းကပ်နေသူတို့ကပိုသိပါလိမ့်မယ်။အမဲစည်းကပ်ခြင်းကပီးရလို့ဆိုတဲ့နေရာမှာလဲဆရာတော်ကနှုတ်လုံတဲ့သူစေတနာကောင်းတဲ့သူပွင့်လင်းတဲ့သူတွေကိုပဲအသိခံတဲ့သဘောရှိပါတယ်။အဲ့ဒီလိုတီးခွင်ရှိတဲ့သူတွေအထဲမှာကပီးရကိုမင်းစော်လည်းပါပါတယ်။တချို့အကြောင်းအရာတွေကခေလွန်ဖြစ်နေတတ်ပါတယ်ရေးလို့ပြောလို့မသိတာတွေလည်းရှိပါတယ်။ဘာကြောင့်လဲဆိုတော့လက်တွေ့သိပ္ပံခေအရသော၎င်းစာပေကျမ်းဂန်တွေမှာမပါဝင်ရွေ့တော်၎င်းဖြစ်ပါတယ်။ဆရာတော်ကလူတွေပေါ်ကိုတရားမလွန်စေနဲ့အပေါ်ရံမဲ့ပေါင်းပေါင်းချင်ရင်နတ်တွေနဲ့ပေါင်းနတ်တွေကသစ္စာရှိတယ်။ပြောတဲ့အတိုင်းလုပ်တယ်၊ကူညီတယ်။ဒေါယုံတန်ယုံနဲ့လည်းနတ်တွေနဲ့ရင်းနှီးဖို့ကန့်နိုင်ဖို့ဆိုတာကလည်းမလွယ်ဘူးလေ။ဒုက္ခရောက်နေတဲ့လူတိုင်းကိုတနာပြီးကယ်တင်ဖို့ကိုလည်းမကြိုးစားပါနဲ့။သူရဲ့ဆရာသူရဲ့တာဝကနဲ့သူရှိနေပြီးသားကဲနိုင်ချွတ်နိုင်တာဘုရားနဲ့ယဟန္တာပဲရှိတယ်။ကူညီတယ်ကဲတယ်ဆိုတာစေတနာအမားတွေဖြစ်သွားရင်ကို့အမားပဲ။ကို့ကိုပြန်ပြီးဒုက္ခဖြစ်စေတတ်တယ်။အရိယာတို့ရဲ့ဇကားကအလွန်မှမှန်ပါတယ်။ကိုမင်းစောဟာစားတော်ဆရာတော်ရဲ့ထံပါးမှာကပိယဖြစ်2000ခုနှစ်ကနေစတင်ဆောင်ရွက်ခဲ့ပါတယ်။ဆရာတော်ကိုပြုစုခွင့်အနီးကပ်ရရှိခဲ့ခြင်းဖြစ်ပါတယ်။ဆရာတော်နဲ့ကိုမင်းစောတို့ကြားမှာဆက်သွယ်မှုတစ်ခုရှိပါတယ်။ဒါကိုဆရာတော်နဲ့ကိုမင်းစော်ပဲသိပါတယ်။ဆရာတော်ကအရေးကြီးရင်ကြီးသလိုနားနေခံအတွင်းသတင်းသုံးနေခိုက်မှာတကားချက်တော့ကိုကိုယ်တိုင်မပွင့်မနဲ့ပွင့်တတ်ပါတယ်။အထဲကိုလမ်းကြည့်လိုက်ရင်တော့ဂဒင်ထက်မှာဆရာတော်ကသတင်းသုံးနေတတ်ပါတယ်။ကိုမင်းစော်ကဆရာတော်ရဲ့အခန်းတွင်းမှာအနားယူနေခိုက်လူငယ်တို့တပါဝဆရာတော်သတင်းသုံးရအခန်းနဲ့မနီမဝေးမှာစကားဝိုင်းပွဲပြောဆိုနေတတ်ပါတယ်။အဲ့ဒီအချိန်မျိုးမှာဆရာတော်ရဲ့အခန်းကပွင့်ရွေးတော်၎င်းစကားဝိုင်းဖွဲ့ရနေရသို့ဆရာတော်ရဲ့သင်္ကန်းနှံ့ပေးရသော၎င်းပြုတတ်ပါတယ်ဆရာတော်ရဲ့သင်္ကန်းနှံ့ကကိုမင်းစော်နဲ့ဝိုင်းဖွဲ့ပြောနေတဲ့လူငယ်တိုင်းအကုန်ရကြတာကြီးဖြစ်ပါတယ်အဲပရိသတ်ရှင်တဲ့ချိန်မှာဆရာတော်နဲ့ကိုမင်းစော်အတူရှိနေချိန်မှာကိုမင်းစော်ကဆရာတော်ကိုရှောက်ထားတတ်ပါတယ်အရှင်ဖေဟာဒီနေ့အဘယ်ရက်ကိုကြွပါသလဲဖေဟာအရိမတရားဖေဟာရှင်ဖြစ်မဲ့အလောင်းတော်နှက်သားစီပါဘာကိစ္စအတွက်ပါလဲရှင်ဖေဟာတရားကြောင်းဆွေးနွေးကြတာပါပဲအလောင်းတော်နတ်သားကြီးဟာအရှင်ဖုရားယဟန္တာမန်တိပါရက်လာဖုရားတိပါတယ်ကတော့ပါသလားဖုရားကတော့ပါတယ်တာရုတာရုတာရုပါဖုရားကြားရတာကြက်သီးများပင်ထားပါရက်ဖုရားကျွန်တို့လူဘွားရဲ့တတ်တန်ကနတ်တို့ရဲ့တတ်တန်နဲ့တွတ်မယ်ဆိုရင်တိုးပါတယ်ဂေါရမဖုရားရှင်ရဲ့သာသနာကိုနှစ်ပေါင်း 9,000 ထားခဲ့တဲ့နေရာမှာယခုအခါမှာသာသနာတဝက်ကျိုးနေပါပြီလူသက်တန်နဲ့တွတ်ဆမယ်ဆိုရင်နှစ်ပေါင်း1000ကျန်းလို့ဆိုပေမဲ့လည်းနတ်သက်တန်နဲ့တွတ်ဆမယ်ဆိုရင်တော့ရပ်ပိုင်းလောက်ပဲရှိနေပါသေးတယ်။ပူပူနွေးနွေးပဲဖြစ်ပါတယ်။ဘုရားအလောင်းတော်နတ်သားကဘုရားမဖြစ်မီတူတိတာနတ်ဘုံမှာနတ်သားဖြစ်ရပါတယ်။တူတိတာနတ်သက်ကအဲ့ဒီဘုံရဲ့နှစ်အရည်တွတ်အားဖြင့်4000ရှိပါတယ်။လူတို့ရဲ့သက်တန်400ကတူတိတာနတ်သက်တရက်ဖြစ်ပါတယ်။လူတို့ရဲ့သက်တန်နဲ့ရည်တွတ်မယ်ဆိုရင်နှစ်ပေါင်း58ကတိနဲ့6တန်ရှိပါတယ်။ဒါကြောင့်ယဟန္တာတို့ကိုကိုးကွယ်စည်းကမ်းရခြင်းဒီကအံ့ဩပနံထူးဆန်းမှုတွေနဲ့အတူကုသိုလ်တွေလည်းရနိုင်ကြပြီလိမ့်မယ်